ိုင်ငံရေးဆွေးနွေးဖို့အခြေအနေနဲ့ပတ်သက်လို့တော့နံပါတ်1ကတော့ကျွန်တော်ကတော့ဒီမြောက်ပိုင်းမဟာမိတ်လေးဖွဲ့နဲ့အတူတူတွေ့ဆုံဖို့ဖြစ်ပါတယ်ကျွန်တော်ကေအော်နဲ့တီးတန့်တွေ့ဖို့ဆိုတာတော့ကုလလွတ်ဆရာတော့မရှိပါဘူးနောက်ပြီးတော့အခုအားလုံးမြောက်ပိုင်းမဟာမိတ်အားလုံးလေးဖွဲ့နဲ့တွေ့ဖို့ဟာလည်းကျွန်တော်တို့ကေအော်ရောဂျာနက်ဒီကျွန်တော်ရဲ့တုံးဖိုက်ဒီပေါ့နော်အားလုံးလည်းပြင်ဆင်ထားတာတော့ရှိပါတယ်ဒါပေမဲ့တွေ့ဖို့နေရာအခက်ခဲရှိပါတယ်နေရာဆွေးနွေးငိနိုင်တဲ့နေရာမှာခုတတိယတော့တတ်မှတ်လို့မရဘူးဆိုတော့တွေ့ဆုံဖို့လည်းအခက်ခဲတွေရှိပါတယ်ဒါဟာတာပြပြတာပေါ့ဆုံးမဲ့နေရာတော့အရေးကြီးပါတယ်အရေးကြီးတဲ့ဆိုတာလုံခြုံမှုကအဓိကဖြစ်မှာပါအဲလုံခြုံရေးပေါ့နော်အဲသူ့ဆုံးတဲ့နေရာမှာလုံခြုံရေးဘက်ကနေကြည့်မယ်ဆိုလို့ရှင်တော့အဲဘူမအရေးကြီးတယ်လို့ကျွန်တော်ပြောလို့ပါတာဘူမရခိုင်မှာတော့အနှစ်တိုက်လို့တိုက်ပွဲဖြစ်တာတိုက်ပွဲဆိုတာတော့ပြင်းပြင်းထန်ထန်ကြီးကြီးရဖြစ်နေတာဆိုတော့အဲသူတို့အတွက်လည်းကျွန်တော်ကစဉ်းစားရမှာဖြစ်ပါတယ်လုံခြုံရေးပေါ့နော်ဆိုတော့အဲ့ဒါလည်းဆွနုံတူဆုံဆွနေပေါ်ရတဲ့အဟာတတခုဖြစ်ပါတယ်စဉ်းစားဖို့လူရာကတော့တတ်မတော်လည်းပဲကျန်တဲ့စစ်တေတာငါးခုမှာတော့ဒီလှုပ်ရှားမှုကတော့ရက်ဆိုင်ထားတာပေါ့ဒါပေမဲ့ရခိုင်မှာကတော့အဲ့ဒါမလှုပ်ထားဘူးအဲမလှုပ်ထားပဲနဲ့အဲတူဆုံဆွနေဖို့ဆိုမှကန်းလန်းလာတာကတော့နောက်ချက်တည်းတခုဖြစ်စဉ်းစားเสียတခုဖြစ်လာတာပေါ့ဆိုတော့လုံခြုံမှုအတွက်ကတော့အဲ့ဒါကိုလည်းကျွန်တော်ကတော့ထစ်စဉ်းစားရမှာဖြစ်ပါတယ်အသေးစိတ်ကတော့ဒီသူဆုံဆွေးနွေးရေးအဖွဲ့ကတော့ဘုမပြပြဆုံဆုံကတော့သူတို့ပြောလို့ရမှာပါကျွန်တော်တို့ခြုံဘုမပြောမယ်ဆိုလို့ရှိရင်တော့အဲဒီဥမာဘယ်လက်ထရီထုတ်ဖို့ဆိုတာလည်းပဲအဲအစွေရဲ့ဘဘူစာရီ now တိုင်းသားတွေရဲ့ဘဘူစာရီအဲမြိုင်းကြီးရမှာမြိုင်းကြီးရမှာခဏခဏတွေ့ရမှာအဲတွေ့တာများလေဒီအဲဆွေးနွေးဖို့ကတော့သူပူမအစီအမြေလေဖြစ်သွားမှာဒါပေမဲ့ခုလိုလိုဆယ်တော့အဲတွေ့ဆုံဖို့တောင်းမအခက်ခဲတွေရှိတယ်ဆိုတော့အဲရှစ်တက်ပြီးမှဒီဆွေးနွေးရေးအောင်မြင်ဖို့ဆိုတာကတော့အဲအနောက်ဆက်တစ်ခုဖြစ်တယ်လို့ကျွန်တော်အဲ့လိုပဲသုံးသပ်မိပါတယ်ကျွန်တော်ကအားလုံးပေါ်မှာထုံးရမှာဖြစ်ပါတယ်ပေါ်မှာထုံးမယ်ဆိုလို့ရှိရင်တော့အဲအားလုံးနဲ့အဲတက်ဆိုင်တဲ့ဒီအနေထားတွေပေါ့နော်အဲ့မှာထုံးရမှာပဲဘာကြောင့်လဲဆိုတော့ကျွန်တော်တို့တပွင့်သေးနေထုံးမယ်ဆိုရင်အဲဒီနေတဲ့ဒီဒေရတစ်ဆက်တည်းဖြစ်နေတယ်အားလုံးပူပေါင်းမှာနေရတဲ့အနေထားဆိုတော့ကျွန်တော်တို့လည်းကျွန်တော်တို့တပွင့်သေးပဲထုံးပြီးမှဘာမှအကောင့်တွေပို့လို့လည်းအဆင်ပြေမှာမဟုတ်ဘူးဆိုတော့ကြံတဲ့အဖွဲ့တွေပေါ့နော်အဲအဲ့ဒါနဲ့လည်းအဆင်ပြေနိုင်တဲ့အနေအထားရှိလို့မှသာလဲကျွန်တော်တို့ကဒီလက်မှတ်ထူးတဲ့အနေအထားတော့အဲ့မှာအဆင်ပြေနိုင်ပါလား